ရင်ဒါပေါ့နော်ဒီမှာပြည်သက်တွေလည်းပဲအကုန်လုံးမှတ်မိကြလိမ့်မယ်လို့လည်းပဲထင်ပါတယ်ဒီပြီးခဲ့တဲ့လပိုင်းတော့ဒီပြုလုပ်ခဲ့တဲ့ miss ပြိုင်ပွဲတွေမှာဆိုလို့ရှိရင်တကယ်ကိုပဲဒီအရင်မောင်းကောင်းကောင်းနဲ့ပေါ့နော်ပြည်သက်တွေရောဒီဒိုင်းလေးရောတကယ်ကိုပဲသူ့ရဲ့ဒီပြောရမှာဆိုလို့ရှိရင်အပေးမှုတွေပေါ့နော်ရရှိခဲ့တယ်သူကဆိုလို့ရှိရင်နောက်လာမှာဆိုလို့ရှိရင်လည်းပဲဒီနိုင်ငံတကာပြိုင်ပွဲတစ်ခုဒါသွားပြီးတော့ဝင်ရောက်ရှင်းပြိုင်တော့မှာပေါ့ဟုတ်ကဲ့ကပြိသက်တွေကဘယ်သူလဲလို့တော့ခံမမိမလားတော့မသိဘူးเนาะဟုတ်ကဲ့ကိုယ်နာမည်မပြောသေးဘူးပထမဆုံးအနေနဲ့တော့ပြိသက်တွေကိုသူ့ရဲ့ဒီပြီးခဲ့တဲ့ဒီပြိုင်ပွဲတွေမှာတွင်ပြိုင်ခဲ့တဲ့အမှတ်တရတွေဒါတွေကိုဆိုလို့ရှိရင်ပထမဆုံးဖွင့်ပြပေးလိုက်အောင်မနော်ဟုတ်ကဲ့ပါရှင်2015ရရှိသွားတဲ့သူကတော့ contestant number 1 KNNA သိမ်းပြီဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီကနေ့ good morning ညမအစီအစဉ်မှာဒါ special guest နေနေပါတော့ဒါဖိတ်ထားတဲ့သူကဆိုလို့ရှိရင်ပြီးခဲ့တဲ့ဒီ miss myanmar world ပြိုင်ပွဲမှာဆိုလို့ရှိရင်ဒါဆူရသွားတဲ့ခေနာတိမ်မြင့်ဖြစ်ပါတယ်ဟုတ်ပါတယ်သူနေနေဆိုလို့ရှိရင်ဒီနောက်လာမှာပေါ့နော်ဒီတရုတ်နိုင်ငံမှာကျင်းပမဲ့ဒီ miss world ပေါ့နော် 2050 ဒီရဲ့ပြိုင်ပွဲကိုတွားရောက်ပြီးရှင်ပြိုင်မှုရှိတယ်ဒီကာလအတွင်းမှာဆိုလို့ရှိရင်သူနေနေဘလူးမူးတွေဒါစူးစမ်းထားတယ်ပြိုင်ပွဲမှာဘလူးမူးတွေအကောင်းဆုံးပေါ့နော်ပြင်ဆင်ထားတယ်လဲဆိုတာကိုပရိသတ်တွေကဒါကိုရပြပြကျင်တာဟုတ်ကဲ့ဒါကြောင့်မို့လို့သူဒီကနေ့မှာဖိတ်ခေါ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ပါโอเคว่ะเคนาเต็มนี่มิงลาว่ะครับเนี่ยโอเคมิงลาว่ะมิงลาว่ะเนาะญาติโอเคมิงลาว่ะมาโอเคว่ะဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ဒီတရုတ်နိုင်ငံတရုတ်နိုင်ငံမှာကျင်းပမယ်ဒီ Miss World 2050ပေါ့ဒီပြိုင်ပွဲကဒါပဲတော့သွားပြီးတော့ရှင်ပြိုင်ရမှာလဲဆိုတော့ပထမဆုံးပရိသတ်တွေပြပြပေးပါအောင်ဟုတ်ကဲ့ဟိုကျွန်တော်ကပေါ့နော်ဒီလနိုဝင်ဘာလ20ရက်နေ့မှာတရုတ်နိုင်ငံကိုသွားရောက်ရှင်ပြိုင်မှာဖြစ်ပါတယ်ဟိုနောက်ဆုံးပြိုင်ပွဲကြီးကတော့ဒီဇင်ဘာ19ရက်နေ့ပါရှင်ဟုတ်ဟုတ်ကဲ့ပါဒါတရုတ်နိုင်ငံဒီဘယ်မှာကျင်းပမှာလဲမသိတရုတ်နိုင်ငံအော်တရုတ်နိုင်ငံဟိုင်နန်ဆန်းရမှာပါဟုတ်အော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါဆိုရင်ညီမတို့ဒီသွားရောက်ရှင်ပြိုင်မဲ့ပွဲမှာဆိုရင်ဒီပါဝင်ရှင်ပြိုင်မဲ့နိုင်ငံဘယ်နှနိုင်ငံလောက်များပါဝင်မလဲညီမဟုတ်အော်နိုင်ငံပေါင်း120ကျော်ပါဝင်မှာပါဟုတ်ကဲ့အော်ဟုတ်ကဲ့ပါအော်ဆိုတော့120ကျော်ဆိုတော့တကယ်ကိုပဲကြိုးစားရမှာနော်ဟုတ်ကဲ့အားဆိုလို့ရှိရင်အခုဒီ120နိုင်ငံပေါင်း120ဆိုတဲ့အခါကျမစ်တီလည်းအများကြီးပါဝင်မှာဒီလိုမျိုးဆိုတဲ့အခါကျအခုဘလူးမူးတွေဂျူတင်ပြင်ဆင်ထားတယ်လဲဆိုရရင်လည်းပတ်သက်ပြီးလဲတစ်ချက်တော့ပြောပြပေးပါဦးဟုတ်ဟိုကျွန်တော်ကပေါ့နော်ဂျူတင်ပြင်ဆင်မှုတော့အများကြီးလုပ်ခဲ့ပါတယ်ဒီဟိုမိတ်ကပ်ပိုင်းဆိုင်ရာဆိုလဲပေါ့နော်မိုင်းဆန်းရှင်မှာမိတ်ကပ်တင်တန်းတက်တာတွေရှိရဲနောက် training တွေလည်းအများကြီးယူခဲ့ပါတယ်ဟိုလမ်းလျှောက်တာတွေ post pay ရတယ်လဲ Mr. Brian နဲ့ training ယူခဲ့တယ်နောက်ဟို body ချန်ခိုင်မှုပိုင်းပေါ့เนาะကျွန်တော်ရဲ့လေ့ကျင့်ခန်းတွေလည်းတက်နိုင်တော့လုပ်ခဲ့တယ်နောက်ဟို knowledge ပိုင်းမှာရောပဲဟိုအဲစာအုပ်တွေပဲတက် IR ရဲ့အချိန်တွေပေါ့เนาะစာအုပ်တွေဖတ်တာတွေပါလည်းရှိပါတယ်ဟုတ်ဟုတ်တယ်เนาะ miss တယောက်ကဒီခန္ဓာကိုယ်အလှပပြင်တကယ်ကိုပဲဒီဥနောက်ဒီဘူးတူတာပိုင်းဆိုင်ရာပေါ့เนาะဒါတွေကလည်းပဲတကယ်ကိုပဲမေးတယ်ဆိုတဲ့အခါကျဒါကလည်းပြည့်စုံမှုလိုတဲ့အကြောင်းမျိုးတည်တည်ဆာလေ့လာဖို့ကတကယ်လိုရတယ်เนาะဟုတ်ကဲ့ဟုတ်ပါတယ်ကိုညီမ miss တယောက်အနေနဲ့ဆိုရင်လည်းကြားဘူးနားဝါရှိတာပေါ့เนาะဒီ B3 လုံး body beauty brain ဒါတွေအကုန်လုံး perfect ဖြစ်နေအောင်လေ့ကျင့်ထားရမယ်ဆိုတော့ညီမအနေနဲ့လည်းဒီပြိုင်ပွဲဝင်ဖို့တော်တော်လေးလေ့ကျင့်